ဒီကလေးလေးဖြစ်ပေါ်လာတဲ့အကြောင်းလေးကိုပြောရမယ်ဆိုရင်တော့ကျွန်တော်နဲ့ဆရာဦးကျော်ဝင်းနဲ့ပထမဆုံးတစ်ဖေးဆိုင်မှာကျွန်တော်တို့စုံတွေ့ကြတဲ့ခါကျတော့ဆရာကျွန်တော်ပြောပါတယ်ဒီလိုတွေပဲကလေးတွေလောက်ချင်နေပြားဆိုတော့အာတိတ်ကောင်းတာပေါ့ကျွန်တော်လက်ကြိုက်တယ်ပေါ့နော်အဲဆိုလို့ရှိရင်ဆရာလောက်ချင်နေအစီအစဉ်လေးကိုကျွန်တော်အရင်ပြောပြပါဦးပြောပြပါဆိုဆရာဒီလိုပဲဗျာ ကျွန်တော်တို့တပ်ပုံလေးနဲ့တပ်ပုံလေးပြမယ်ပကြီလေးပြမယ်ဆိုတဲ့ခါကျတော့အာကောင်းပြီဒါဆိုရင်တော့ကျွန်တော်ကတော့ပကြီနဲ့ပတ်သက်လို့တောင်းပန်ယူပေးနိုင်ပါတယ်ကျွန်တော်စွမ်းဆောင်နိုင်ပါတယ်ကျွန်တော်အဲ့ဒါလေးတော့ကုညီပြစေကောင်းပြီဗျာဆရာကိုကြီးရဲ့အဲ့ဒါဆိုကျွန်တော်တို့ကြိုးစားကြတာပေါ့ဆိုပြီးတော့ကျွန်တော်တို့အဲ့ရနေစလိုက်တာပါကျွန်တော်ကအဲ့တော့ပကြီစရာလေးအရင်ဆုံးစီးရင်
ဒီလိုဒီလိုရှိတယ်ဆိုတော့ပကြီးဆရာလေးကျွန်တော်ချပြပါတယ်ပကြီးဆရာကျွန်တော်တို့23ရောက်လောက်အထိကျွန်တော်ပါဝင်ပြီးတော့ပြတာတယ်ပကြီးကားစုစုပေါင်းကတော့ရေစေးစီစေးခရိုင်လက်အဲကျွန်တော်တို့တုံးကူပေါင်းကိုပဲပကြီးကားကိုယ်ဆက်ခုနှစ်ကားဆိုတရား အဲ့တော့စာသင်ပြီးတော့ချင်းကျွန်တော်တို့ကဒီရရှိလာမဲ့ကျွန်တော်အောက်ကန်စ်တော့အောက်ကန်စ်ကအဓိကရေးကြည့်တာပေါ့အဲ့တော့အခုလဲကျွန်တော်တို့ဒီဂယ်လရီဖြစ်လာပြီဆိုတော့ကျွန်တော်အောက်ကန်စ်ကရမှာတေချာပေါ့ရမှာအဲ့ကျွန်တော်လိုချင်တာလဲအဲ့အောက်ကန်စ်လေးပါဗျာအဲ့ကျွန်တော်တို့ကျွန်တော်နဲ့ဆရာကျော်ကျော်ဝင်းကိုတော့ဟိုအနုပညာယူသွတ်တယ်လို့ပဲပြောပြောပေါ့နော်ဟိုဘယ်လိုပဲပြောပြောပေါ့ကျ
ပညာရှိတဲ့သူတွေနောက်ပကြီးဓာတ်ဘုံအနုပညာရှိတဲ့သူတွေအဲ့လိုအဲ့လိုတွေကပေါ်ထွက်လာစေချင်တာပေါ့အဲ့ဒါလည်းအခုကျွန်တော်တို့ကြွယ်ကူရေးပါဆိုလိုပဲကျွန်တော်တို့ဖြစ်လာမှာဗျဖြစ်လာမှာဆိုတာကျွန်တော်တို့ကလရီတွေအများအားဖွင့်လာမှာဖြစ်တဲ့အတွက်ကြောင့်ဒီကလရီတွေရှိတဲ့ခါကျတော့အဲចောင်းသားလူငယ်တွေကြည့်မယ်နောက်တက်သက်စားလူငယ်တွေကပကြီးဆရာကြီးရဲ့ဟိုရေးပုံရင်းလေးတွေသူတို့လေ့လ
Elu lila jaya ni terus mah, cina lu sesuatu lucu ni, cina lu lucu ni, organ jebo, ada di terus ya cik dah macam tu. Oh, saya sambut cik ni kerana lirik tu kupi barang ya, saya objek cik tu abis jawab ni.